မင်္ဂလာပါ Mechanical Strength Channel မှာကြိုဆိုပါရစေ။ဒီ channel လေးကဆမှုပညာရရဲ့သက်ဆိုင်တဲ့အကြောင်းအရာဗဟုသုတပညာရများကိုကျွန်တော်လေ့လာမိတဲ့လို့ဝေမျှတင်ဆက်ပေးနေတဲ့ channel လေးပါ။မိတ်ဆွေကဆမှုပညာရကိုလေ့လာသင်ယူနေတဲ့သူ၊စိတ်ဝင်စားတဲ့သူတယောက်ဆိုရင်ဒီဆက်မှုကြောင်းသာ channel လေးကို subscribe လုပ်ထားပေးပါ။ဗီဒီယိုအသစ်တင်တိုင်းကြည့်ရအောင်လဲ notify bell လေးကိုနှိပ်ထားပေးပါလို့ပရမအိုးစွာတောင်းဆိုပါရစေ။ဟောဒီ video လေးမှာတော့ဆမှုလုံငန်းတွေမှာဖြစ်မနေအသုံးပြုနေကြတဲ့2စီတဲ့ကမှာတည်ထားတဲ့၃တက်တဲ့2ချို့ကြောင်းကိုကျွန်တော် knowledge channel လေးတွေလို့ပေးသွားပါမယ်။ ဒီကြ <noise> ောင်ရှိပိတန်သူတွေအတွက်တော့မထူးဆန်းပါမယ်။ဗီဒီယိုလေးကိုဆုံးအောင်ကြည့်ຊゅうပြီးတော့ comment မှာ lowa တောင်း냐ຊွေးນິເລີໂພໃຫ້ຄອມມາດ.ໃຊ້ບໍ່ເປັນຍາດကိုຊາດ້ວຍເລັດດ້ວຍເລີລາເນດູເລຈ້ອງປີກາຊາດູເລລະວັງວັງວັງການາດູເລກະတော့ມັນຜິດມິນຈິຊູເລပါ.ຄູ່ເມນເນຍະລາງາတော့2 box ໂລຂໍပါແຫຼະ.ມັນຊິມັນຜິດຕົງຢູ່ອາເລກິຣຍາເລເວັບຈືບາເລ.ອັດຕວເນໂມໍພຸນພະເກມາ book cover ໃນပြီးတော့ blur information ໃນຍາຊິໄນໄດ້ເລຊືລາໂກຈນໍປະມາອຸສາບຽບປຽຊິ.몰리တာຊູລາກະတော့ 2C ແບຣນນາມເລເວັບຈືບາເລ. 24 pieces socket so da ro, <mel od ic 00> ga no bu de ga ye twa 24 ku power ne ko so lo ba de socket so da ga no so, so phi a dong bi ya la ko jo da ba bondy do de a socket set 24 pieces so da ga no telema wo na bon bon yin da bon wo so lo ba le di bon ne ma ba le apaw de ye apaw we ga telema ye ta wa a dai na ko so lo da bae phit ba le di a so da ga no drive lo so lo chin na de ba le chrome van diye so da ga no E2 ကိုလောက်ထားနေတတုအမျိုးအစားကိုဆိုလိုတာပဲဖြစ်ပါတယ်။နောက်ပုံကိုချပြတည်နိုင်တာကတော့6တောင်းရှိတယ်။ဘူးအဲ့တွေပဲဖြုတ်လို့ရတယ်ဆိုတော့ကိုတည်နိုင်ပါတယ်။တခြားဘူးတွေမှာဆိုရင်တော့6တောင်းမဟုတ်ပဲနေ။တခြားဘူးတွေကတော့6 point မဟုတ်ပဲနေ။12 point ရှိတဲ့ပါတယ်။ဒါဆိုရင်ကျွန်တော်တို့ဘူးလေးကိုဖောက်ကြရအောင်နော်။အဲ့တော့2 box ရဲ့အလေးချိန်က 5kg ညီပါရှိပါတယ်။ကလစ်လေးကိုဖြုတ်ပြီးတော့ဘူးလေးကိုဖွင့်လိုက်မယ်ဆိုရင်နော်အခုလို့မြင်ရမှာပဲဖြစ်ပါတယ်။ พอบันะเบညာบက်มาဆိုရင် socket အသေးလေးတွေရှိပါတယ် socket တွေရှိပါတယ်ပေါ့ကြာအသေးဆုံး8 mm ကနေပြီးတော့10 mm ကျားခိုင်းဖြစ်တဲ့71 9 7 3 7 4 7 5 7 6 7 9 7 8 7 9 20 21 22 24 29 30 32အထိပါဝင်ပါတယ်အဲ့တော့ bonus size အရွယ်အစား6ကနေပြီးတော့32 ที่เจาะลงได้ပါတယ်ဟောဒီဒီสอกอ่ะဆိုねตะเสะสอกแบบนี้ပါねออ10มม.ရှိတယ်โบนันတွေဆိုရင်ဒီ10มม.สอกอ่ะเจาะပြီလုပ်ရပါတယ်ဒီဘောင်ကတော့11มม.ပဲဖြစ်ပါတယ်နောက်တစ်ခုကတော့12มม.ပါဒီဘောင်ကတော့13มม.ပဲဖြစ်ပါတယ်နောက်တစ်ခုကတော့14มม.ပါအဲ့တော့ဒီဘောင်ကတော့15 0.66ပါ16มม.ပါ ဟုတ်ပြီနော်ဒီပိနာကောင်55ပုံများပါတယ်အဲ့တော့ပစ္စည်းထည့်တဲ့တူအနေအထားမှပြိထည့်ပြီးတိုင်းကြူပါအဲ့တော့နေရာလေးပြန်ချိန်ပေးလိုက်ပါမယ်အဲ့တော့55ပိစက်စော်ပြပြီးဆိုရင်နော်စက်ကုန်လာပါတယ်အဲ့တော့17မီလီမီတာပါဒီဘောကတော့18ပြင်တယ်ကြာ18မီလီမီတာနောက်တစ်ခုကတော့19နောက်20မီလီမီတာနောက်21 21ပြီးသွားပြီဆိုရင်နော်22လာမယ်23ဆိုတာမရှိပါဘူးကျွန်တော် bonus တွေမှာ 22ရှိရတဲ့ကောင်လို့24လာပါတယ်24ပြီးရင်25 26ဆိုတာလည်းရှိပါဘူး27လာပါတယ်နောက်တစ်ခုကတော့ကျွန်တော်30လာပါတယ်30ပြီးရင်เนาะ32ပါအဲ့တော့ဒီထဲမှာ socket တွေက8 mm နဲ့ဒီတော့32 mm ထိပါဝင်ပါတယ်ဟောဒါကတော့ကျွန်တော်တို့ universal joint ကိုခေါ်ပါတယ် postcssle yo oxide ba sheet now obo oxide yo oxide ba sheet now be benya loe telo myo tong pyu lo ya ba de adika ga daw poman houte a ne tha ma lut ma kin shi de a ne tha myo de ma adika tong pyu ba de aw now ta khu ga daw jnaw lo richard lo score ba de naw ma ba le book le ko hne lai ma sin sheet ma shi de bosile ya a tha awk ga za pi daw khu na ga short cut na ko tet sin bi a tong pyu lo ya ba de နာဂပူလေကိုမနှိပ်ထားရင်တော့တက်လို့ပြုတ်လို့အဆင်ပြေမှာမဟုတ်ပါဘူးခင်ဗျ။ကျွန်တော်မြင်ရတဲ့အချိန်မှာတက်ရတာအဆင်မပြေပါဘူး။အဲတော့ book လေးကိုနှိပ်ပြီးတက်လိုက်မယ်ဆိုရင်တော့ link ကိုတက်လို့ရမှာပဲဖြစ်သွားတယ်ဗျ။ စောက်ကပ်ပြစ်တော့ပြစမယ်နော်ကိုလိုရတလိုအုံပြူနိုင်မှုအတွက်နောက်မှာပါတယ်။ဒဲညာပြောင်းတဲ့ကလစ်လေးကိုဆွေးပေးလို့ရပါတယ်။ဘို့ရိညာရဲ့ရစ်ချင်နော်ကလစ်လေးကိုကိုနဲ့ဝေးရညာဘက်တို့ဆွေးပေးရပါမယ်။ဘို့ရိပဲရစ်ရစ်ချင်နော်ကိုရဲ့ဘတနည်းအားဖြင့်ဘယ်ဘက်ကိုဆွေးပေးလိုက်ရုံပါပဲ။တိုက်တလိုမျိုးျှော့ျှော့တင်နေလှုပ်လို့ရပါပြီ။ နောက်တစ်ခုကတော့ကျွန်တော်တို့ဆက်တန်းလို့ခေါ်ပါတယ်ကျွန်တော်တို့ကတော့ extension လို့ခေါ်ပါတယ်အတိုဖြစ်တဲ့ကြောင့်ကျွန်တော်တို့ short extension လို့ခေါ်လို့ရပါတယ်ကျွန်တော်ခုနကအောင်က socket ကို socket ကြီးပဲအတုံးပြုလို့အဆင်မပြေတဲ့အခါမျိုးမှာဆိုရင်အခုလိုမျိုးဆက်တန်းတွေကို presser ပြီးတော့လိုအပ်သလိုမျိုးအသုံးပြုလို့ရပါတယ်ဒါကတော့ဆက်တန်းရှေး a short extension ပါဒါကတော့ starttion နဲ့ long instruction နှစ်ချောင်းစလုံးကိုတွဲပြီးတော့အတုံးပြူလိုရရလဲဆိုတာကိုပြပေးတာပါအဲတော့ကိုဖြုတ်မှဗိုနတ်တရရဲ့အနေထားတွေပေါ်အပေါော်ဝေးတွေကိုချိန်ပြီးတော့ကိုလိုအပ်တဲ့လိုမျိုးတွက်ဆက်ပြီးချိတ်ဆက်ပြီးတော့အတုံးပြူလိုရပါတယ်ဒီကောင်ကတော့ကျွန်တော်တို့က power handle လို့ခေါ်ပါတယ် ဒီကားကတော့ဘိုးနတ်ဖြုတ်တဲ့အခါမှာပါဝါဟန်ဒယ်ကိုတုံးပြီးတော့ဖြုတ်ရပါတယ်။ခုနကအောင်ကပြထားတဲ့ရစ်ချတ်ကိုတုံးပြီးတော့မဖြုတ်ရပါဘူး။အဲဒီဖြုတ်ခဲ့မှဆိုရင်တော့ဘိုးနတ်ကိုချက်ထားတဲ့တင်းအာတနည်းအားဖြင့်တော့ကရစ်ချတ် theme ပါတဲ့ဂီယာစိတ်တွေထအပေါများနေမယ်ဆိုရင်ဂီယာစိတ်တွေပြဲ့ပြီးတော့ရစ်ချတ်ပျက်စီးတတ်ပါတယ်။လိုအပ်တယ်လို့ညာရှိသူတုံးပြရတာပါဖြစ်သွားတယ် ตอนဒီဘောင်ကလည်း400ပဲဖြစ်ပါတယ်။ငแหนငပူရှည်တာကို32ပြင်စင်ပါတယ်။ပူရှည်ရဲ့ဆိုရင်တင်းအာတော့များများတိုက်ထားတယ်။နတ်တွေကိုချွတ်လို့ရတယ်။အလွတ်တကူချွတ်လို့ရတယ်ဆိုတာကိုနားလက်စင်ပါတယ်။အဲ့တော့ဒီနေရာမှာတော့တင်းအာနဲ့ပတ်သက်ပြီးတော့မသိသေးတူများအတွန်းအနေငရှင်းပြလေးပြပြစီ။ T = 4 * distance ဆိုတာကတော့ကျွန်တော်တို့ charge dong ga tin wu mal lo yu sa ba ne pi so ra ga no dot tani ya phi len a go so lo ba ne f so ra ga no force ba phi ba ne force ye r u unit ga newton force ye r u unit ga newton ba phi ba ne now tuk u ga no distance so da a qua wi a qua wi tani ya phi tue ye unit ga now tuk u ga no distance so da a qua wi tue ye unit ga ga no meter ba phi ba ne ai twa jaum lo charge ye unit ga newton meter အာအစားအစနစ်မှာဆိုရင်နယူတန်မီတာ fps system british unit မှာဆိုရင်ပေါင်ဖိနဲ့သူ့ကိုတိုင်းတာပါတယ်ဒါကိုဘာကြောင့်ကျွန်တော်ပြောရတာလဲဆိုရင်ကျွန်တော်တို့ဒီဘိုးတွေနတ်တွေကိုချက်တဲ့အခါမှာကျွန်တော်တို့အစဉ်ပြေလို့တင်းအောင်ချက်လိုက်လို့ရတာမဟုတ်ပါဘူးသူ့ရိုးကိုတတ်မှတ်ထားတဲ့တော့တွေတင်းရတဲ့ကြောက်အောင်ကျွန်တော်တို့ပေါင်ဒိတ်တွေတနည်းအားဖြင့်လွယ်ပြောရအောင်ပေါင်ဒိတ်လို့ခေါ်ကြတယ်ပေါ့ဗျာအဲိကျွန်တော်ကတော့ tolerance ကိုခေါ်ပါတယ်။အဲဒီ tolerance နဲ့တပ်မှတ်ထားတဲ့အားကိုကျွန်တော်တို့ကတိုက်ပြရပါတယ်။အဲ့လိုတိုက်တဲ့အခါမှာကျွန်တော်တို့ကတော်များများလိုချင်အဲဒီအားနဲ့ distant away ပေါ်မူတည်ပြီးတော့ပေါင်ကိတ်တွေပေါင်ကိတ်တွေတနည်းအားဖြင့် tolerance တွေကိုအသုံးပြကြပါတယ်။သင်အားများများနဲ့တိုက်ထားတဲ့ဘူးတွေကိုပြန်ထုတ်ချင်နေဆိုရင်တော့ခုနလိုမျိုးကျွန်တော်တို့ power handle တွေနဲ့သုံးပြီးတော့ပြန်ထုတ်ရပါတယ်။တော်နည်းနည်းနဲ့တိုက်ထားတဲ့ bonus လည်းဆိုရင် power handle အတူသုံးပြီးဖြုံနိုင်တယ်လို့တော့အများရင်ညာတယ်လို့ power handle အရှိေကိုသုံးပြီးတော့ဖြုတ်လို့ရပါလေ။အဲ့တော့ဒီ two box ထဲမှာပါတဲ့ power handle တွေကိုဘာကြောင့်သုံးလဲဆိုတော့ဘိဆိုင်နားလေသဘောပေါောက်မှလို့ယူဆပါရယ်။နောက် tolerance နဲ့ပတ်သက်ပြီးတော့တိတိကျကျအကြောင်းအရာလေးတွေကိုလည်း video တစ်ခုအနေနဲ့ကျွန်တော်ထပ်မံတင်ဆက်ပေးပါမယ်။ bonus တွေကိုကြည့်တဲ့အခါမှာဆိုရင်ကမတ်ထားတဲ့အားတွေတင်ထုတ်တဲ့အခါ300 MeV 2နေသားတွေကိုအဲ့ဒီ video လေးမှာစစ်စစ်ချမ်းချဝင်ပြပေးတော့ပါမယ်။အခုဒီ video လေးကိုဆုံအောင်ချိရှိုပေးလို့ကျေးဇူးတင်ပါခင်ဗျာ။ ဗီဒီယိုလေးကိုအဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ဒီဆက်မှုကြောင့်သာ channel လေးကို subscribe လုပ်ရသေးရင် subscribe လုပ်ထားပေးပါဦးလို့ထပ်မံတောင်းဆိုပါရစေနောက်ဗီဒီယိုလေးမှာဆုံတွေ့ပါဦးမယ်ကိုချင်းစာတရားရှိပြီးအမှားမှန်ခွဲခြားသိနိုင်တဲ့အသိဉာဏ်ပညာများတိုးပွားကြပါစေ